primary clip ကကျွန်တော်ဒါရတော့ပြီအာ primary clip ကကျွန်တော်ဒါရတော့ပြီဆိုတော့တစ်ချက် show လိုက်မှာနော် okay အဲ့ဒါလေးရတော့ပြီဆိုတော့ကျွန်တော်အခု background music ကိုရေလုံးမဲ့ background music ပေါ့နော်ဒီမှာတုံးမဲ့ background music လေးကိုကျွန်တော်ထည့်မယ်ကျွန်တော် tap to add music ကိုကျွန်တော်ရွေးလိုက်မယ်ပြီး music back ကိုကျွန်တော်သွားမယ်ပြီးကျွန်တော်ဒီမှာရွေးထားတဲ့ဟာရှိတယ်အာဒီအောက်က ring before light ဆိုတော့တချင်းလေး music လေးပေါ့နော်ကျွန်တော်အဲ့ဒါလေးရှင်းစင်ထားတယ်โอเคဆိုတော့ဒါလေးယူလိုက်မယ်เนาะโอเคကျွန်တော်အခုလောလောဆယ်ဟိုကျွန်တော်တို့ရှိတလောက်ပေါ့เนาะဆိုတော့လောလောဆယ်တလောက်ပဲအရင်ယူလိုက်မယ်โอเคဆိုတော့ဒါအခုအဲ့လိုလာမယ်โอเคအဲ့လိုလာမယ်ဆိုတော့ကျွန်တော်ဒီ music video မှာကကျွန်တော်ဟိုမှာ lesson မှာတော့လည်းပြောသလိုပေါ့နော်ဒီလိုသုံးသီးကျွန်တော်ဒီလိုလာတာကျွန်တော်မကြိုက်ဘူးဆိုတော့မကြိုက်တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုရင်အရှိမကျွန်တော်ဒီအလွတ်လေးနည်းနည်းတခုလိုချင်တယ်ဆိုတော့ကျွန်တော်ဒီအာဒီအနောက်ပတ်တန်လေးမှာကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီအဲ material ဆိုတာရှိတယ်ဆိုတော့ကျွန်တော်အားလေးကိုယူလိုက်မယ်ပြီးရင်ကျွန်တော်ဒီ transparent ဖြစ်တဲ့ဟာကိုယူလိုက်မယ်နော်ပြီးရင်ကျွန်တော်ဒါကိုအရှိကိုရွှေ့လိုက်မယ်ဆိုတော့လောလောဆယ်ဒီကောင်က3စက္ကန့်ပေါ့နော်အာ3စက္ကန့် Okay ဆိုတော့ဒါကိုလည်းကျွန်တော်အဲတချင်းကလည်းချက်ချင်းဝင်လာမကြိုက်သေးဘူးတချင်းကလည်းနည်းနည်းနောက်ဆုတ်ထားလိုက်မယ်နော်လောလောဆယ်ဟိုအပြင်ဘန်ဒါလေးကိုနည်းနည်းလှုပ်လိုက်မယ်ပြီးရင်ကျွန်တော်ဒီ space လေးနည်းနည်းပေါ့နော်အာokay ကျွန်တော်ဒီလိုလေးလှုပ်လိုက်မယ်ကျွန်တော်ဒါကိုကျွန်တော်ဘယ်လိုလှုပ်ချင်တယ်လဲဆိုတော့ဥပမာဒီ clip ကဘို sorry ဒီ video original clip ကဘိုးအတန်ကိုကျွန်တော်တုံးချင်တယ်ဆိုရင်လည်းရတယ်အာဒါမှမဟုတ်ကျွန်တော် sound effect ပေါ့နော်ဘိုးရတဲ့ sound effect အတန်လေးကိုတုံးချင်တယ်ဆိုရင်လည်းရတယ်ဆိုတော့ကျွန်တော်ဒီမှာကဒီဗီဒီယိုဟိုမှာတော့အာကျွန်တော်ကဒီ clip က sound effect အတန်ကိုကျွန်တော်မတုံးဘူးကျွန်တော်တခြားကျွန်တော် sound effect ယူထားတဲ့ဟာတွေကတုံးမယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါလေးလုပ်ပြသွားမယ်အာကျွန်တော်တို့ဒီမှာ tip တစ်ခုပေးမယ်ပေါ့နော်အကေ၍အာဒီvideo clip ကအတန်ကိုပဲကျွန်တော်တို့ကဥမာအပေါ်ဒီအတန်တစ်ခုအတန်တက်တက်ကျွန်တော်တို့ဒီဟိုဟာတက်တက်လုတ်ချင်တယ်ဆိုလို့ရှိရင် video clip တက်တက်လုတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ extract audio ဆိုတာရှိတယ်ကျွန်တော်ဒါ video clip ကိုနှိပ်ပြီးတော့ extract audio နှိပ်လိုက်လို့ရှိရင်သူ့ရဲ့ timeline အတိုင်းပဲကျွန်တော်ဒီအာဟိုဟာဒီအတန်ဖိုင်လေးထုတ်ပေးမယ်ပေါ့နော်ဆိုတော့ကိုကဒီအတန်ပိုင်းမှာအတန်ဖိုင်မှာကျွန်တော် manual လုပ်လို့ရတယ်ကိုကြိုက်တာတွေလုပ်လို့ရတယ်ပေါ့နော်ဆိုတော့လောလောဆယ်ကျွန်တော်အဲ့လိုမျိုးမလုပ်ဘူးဒီ clip ထဲမှာရှိတဲ့အတန်ကိုပဲဒီတိုင်းတင်ထားအောင်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီအတိုင်းကိုပဲလုပ်ထားအောင်အဲ့လိုမျိုးလုပ်လို့ရတယ်ဆိုတော့ကျွန်တော် tip ပေါ့နော်အဲနောက်ပိုင်း tutorial တွေမှာဆိုရင်အဲ့ဒါပိုင်းပါတော့မှာပေါ့နော်အဲလောလောဆယ်တော့ဒီမှာမလိုသေးဘူးဆိုတော့ကျွန်တော်control set ပြန်လုပ်လိုက်မယ်okay ဆိုတော့ကျွန်တော်အခုဒီမှာဘယ်လိုလိုချင်တယ်လဲဆိုရင်ကျွန်တော်ဒီဒါလေးဖွင့်လိုက်မယ်အာမိုးရွာတဲ့အတန်ကိုဟောဒီကောင်လေးဒီလိုလာတယ်ပေါ့နော်ဒီလိုလေးလာတဲ့ဟာကိုကျွန်တော်မိုးအတန်မိုးဒီအယုတ်ကိုမပြပင်းနဲ့ဒီနားလောက်မှာမိုးအတန်အရင်လာခြင်းနဲ့ပြီးရင်စားလာခြင်းနဲ့ပြီးရင်အာကျွန်တော်ဒီတချင်း music တန်လေးလာခြင်းနဲ့ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့အဲပထမဆုံးကျွန်တော်ဒီ music တက်ပြန်မှာကျွန်တော် sound effect တန်လေးကိုကျွန်တော်တခုရှာလိုက်မယ်မိုးမိုးမိုး
ကျွန်တော် heavy ဆိုဒါလေးကိုကျွန်တော်ယူလိုက်ဆိုဒါလေးကိုကျွန်တော်ယူလိုက်မှာနော်အဲ sound effect တန်ပါ okay ဆိုအပေါ်မှာကျွန်တော်ရပြီဆိုတော့ဒါကိုကျွန်တော်ဒီလောက်လောက်လေးမှာလောက်မှာနော်okay ဆိုတော့မိုးတန်ကအရန်ကျယ်နေတယ်ပေါ့နော်ဆိုမိုးတန်အရန်ကျယ်နေတယ် music တန်တော့ background music တန်တော့ပျောက်တယ်ဆိုတော့ကျွန်တော်တို့ဒီသူရဲ့ volume မှာကျွန်တော်အဲ့လောက်လေးကိုကျွန်တော်ထားလိုက်မယ် okay ဆိုကျွန်တော်လုပ်ကြည့်မယ် okay ဆိုတော့ဒီကောင်လည်းနည်းနည်းရှည်နေတယ်အဲ့လောက်လေးလုပ်ကြည့်မယ်ဆိုတော့okay the music video or new background music လာတဲ့ဟာနဲ့ဒီကျွန်တော်တို့ဒါလေးနဲ့တူအောင်ပေါ့နော်ဒီ timeline လေးဒီလိုလေးသူရဲ့ detail လေးပေါ့ဒါမျိုးလေးလာအောင်အဲလုပ်မယ်